မလက်ခံလိုက်တာပါသူကျမကိုမချစ်ခဲ့ပါလားဆိုတဲ့အချက်ကိုလက်ခံလိုက်တာပါငါပါလို့ရပါတယ်ငါတောင်းပန်လိုက်ရင်ပြန်ပြီးခွင့်လွှတ်မှာပဲဆိုတဲ့အတွေ့သူတွေးနေပြီဆိုတာတဖြည်းဖြည်းရိပ်မိလာခဲ့ပြီးနောက်ကျမပြုပြင်ပြောင်းလဲဖို့ဆက်ပြီးမကြိုးစားတော့ပါကျမဒီဆက်ဆံရေးကြီးကိုစိတ်ကုန်နေပါပြီကိုယ့်ဘက်သူ့ဘက်မရှိအပြန်လန်းမရှိပါပဲကိုယ့်ဘက်ကပဲရှိပြီးကိုယ့်ဘက်ကပဲဆွဲထားရတဲ့အဖြစ်ပြက်ကိုကျမတကယ်စိတ်ကုန်နေပါပြီကျမစိတ်ဆိုးနေတာမဟုတ်တော့ဘူးကိုမကြိုက်တာတည်တည်နဲ့ထက်ကလုပ်ပြီးမတည်တဲ့ကတိတွေပေးတတ်တာကိုစိတ်ကုန်လာတာကျမစိတ်ကောက်နေတာမဟုတ်တော့ဘူးလူပိုလိုရက်နေရတဲ့အဖြစ်ကိုတဖြည်းဖြည်းစိတ်ကုန်လာတာပါအရင်ကလိုပြန်ပြီးချော်ရင်ကောင်းမယ်ဆိုတဲ့အတွေ့တွေမရှိတော့ဘူးအကြောင်းပြချက်တွေကိုနားထောင်ခြင်းနဲ့စိတ်လည်းမရှိတော့ဘူးဒီတခါကျမတကယ်စိတ်ကုန်သွားတာပါသူသားတကယ်ချစ်ရင်ဆိုတဲ့အတွေ့တွေကိုကျမဆက်ပြီးမတွေ့ရှင်တော့ဘူးပိုးပြီးတွေးလေသူကကျမကိုမချစ်မှန်ပိုးပြီးသီလာလေကျမဆက်ပြီးမတွေ့ရှင်တော့ဘူးကျမကပွင့်လင်းတတ်တဲ့ကောင်မလေးတယောက်ပါမလွတ်တတ်ဘူးမလိမ်ညာတတ်ဘူးဒါတွေကြောင့်ကျမကနားလေရခတ်တဲ့လူတယောက်တော့မဟုတ်ဘူးလေညဘလောင်နဲ့သူမဆက်ရင်ညိုနေတဲ့သူသိဖို့ကောင်းတယ်ဘလို့အကြောင်းအရာပဲဖြစ်ဖြစ်သူနဲ့ပတ်သက်ရင်ကျမသိရှင်နေဆိုတာသိဖို့ကောင်းတယ်ကျမကချစ်ပဲချစ်တတ်တာပါမရစ်တတ်ဘူးပြီးရင်မာယာတွေမတုံးတတ်ဘူးဒါပေမဲ့ကျမမှဆုံချုံရမှာကိုတော့ကြောက်တဲ့စိတ်လေးတစ်ခုရှိတယ်ဒါတွေကမိန်းကလေးတိုင်းဖြစ်လိဖြစ်တာရှိတဲ့အရာတွေပဲမဟုတ်ဘူးလားကျမမှ